ကလေးတို့ဒီနေ့ဥပြောပြမဲ့ပုံမြင်လေးထဲမှာဆိုလို့ရှိရင်ကလေးတို့အတွက်အသိပညာဘ ഹു တုတလေးဖြစ်တဲ့အတွက်မို့လို့ဒီဗီဒီယိုလေးကိုအဆုံးနာဆင်ပေးကြပါဦးနော်ကဲပုံမြင်လေးစလိုက်ကြရအောင်တခါတုန်းကတောအုပ်ကြီးတစ်ခုရဲ့အနားမှာရွှေလင်းဆိုတဲ့ကလေးလေးတစ်ယောက်နေထိုင်ခဲ့တယ်ရွှေလင်းကအရန်သဘောကောင်းတယ်ဒါပေမဲ့စိတ်မရှိဘူးဘာလို့အမြန်ဖြစ်ချင်တယ်တစ်ပင်စိုက်ရင်လဲနောက်နေ့မှာအသီးစားခြင်းတယ်စားတင်ရင်လဲတရက်ထဲနဲ့တော်ခြင်းတယ်မရရင်စိတ်တူပြီးလက်လျှော့တတ်တယ်ရွှေလင်းရဲ့အဖိုးကအမြဲပြောတယ်ကောင်းတဲ့အရာတိုင်းဟာအချိန်ယူပြီးမှပွင့်လန်းတာပဲသားရည်ဒါပေမဲ့ရွှေလင်းကနားမလည်ဘူးဘာလို့ဒီလောက်စောင့်ရမှာလဲတနေ့မှာတော့ရွာနာကတောအုပ်ထဲမှာစုတောင်းပင်ဆိုတဲ့ထူးဆန်းတဲ့တစ်ပင်ကြီးရှိတယ်ဆိုတဲ့သတင်းကိုကြားလိုက်တယ်အဲ့ဒီတစ်ပင်ကိုရှာတွေ့ရင်စန္ဒတစ်ခုပြေးမယ်တဲ့ရွှေလင်းရဲ့မျက်လုံးတွေတောက်ပသွားတယ်ဒါဆိုငါမြန်ကြီးအောင်မြင်ခြင်းတယ်လို့စုတောင်းမယ်မနဲ့အစောကြီးသူကတောအုပ်ထဲကိုတယောက်ထဲထွက်သွားတော့တယ်တောအုပ်ထဲမှာငှက်ကလေးတွေတေးဆိုနေတယ်လေပြေတွေတိုက်နေတယ်နေရောင်လေးကတိရွက်ကြားထဲကနေဖြာကျနေတယ်ဒါပေမဲ့ရွှေလင်းကအဲ့ဒီအလှတရားတွေကိုမကြည့်ဘူးစူတောင်းပင်ဘယ်မှာလဲဆိုတာပဲစိတ်ထဲရှိတယ်လမ်းလျှောက်ရင်းရုတ်တရက်ချောင်းလေးတစ်ခုတွေ့လိုက်တယ်ချောင်းဘေးမှာလိတ်အိုကြီးတစ်ကောင်ရေတောက်နေတယ်လိတ်ကြီးကဖြီးဖြီးလေးမျက်လုံးဖွင့်ပြီးပြောတယ်ခလေးလေးဘေးသွားမလို့လေစူတောင်းပင်သွားရှာမှာအဲ့ဒီတစ်ပင်ကိုရောက်ဖို့စိတ်ရှိရတယ်ရွှေလင်းကရေလိုက်တယ်ကျွန်တော်ကမြန်သွားနိုင်တယ်ပြီးတော့လိတ်ကြီးကိုကြော်ပြီးပြေးသွားတယ်နည်းနည်းကြာတော့လမ်းနှစ်ခွဖြစ်နေတယ်ဘေးဖက်လမ်းကကျင်းပြီးမှောင်နေရာဖက်လမ်းကပန်းလေးတွေပွင့်ပြီးလှတယ်ရွှေလင်းကမစင်စားပဲလှတဲ့လမ်းကိုရွေးလိုက်တယ်ဒါပေမဲ့အဲ့ဒီလမ်းကပတ်လမ်းကြီးဖြစ်နေတယ်နေဝင်ခါနီးမှာသူ့သဘောပေါက်တယ်ဟာငါလမ်းမားနေပြီချက်တောက်တွေလည်းနာနေပြီပိုက်လည်းစနေပြီအဲ့ဒီအချိန်မှာဖြီးဖြီးလေးရှောက်လာတဲ့လိတ်အိုကြီးကိုပြန်တွေ့လိုက်တယ်မင်းလမ်းမှားသွားတယ်နော်ရွှေလင်းကစိတ်ညစ်ပြီးထိုင်ချလိုက်တယ်ကျွန်တော်မြန်သွားချင်လို့လိတ်ကြီးကပြုံးတယ်မြန်တာကအမြဲမှန်တာမဟုတ်ဘူးလိတ်ကြီးကရွှေလင်းကိုလမ်းမှန်ပြန်ပြပေးတယ်ဒီတခါတော့ရွှေလင်းကအလေမလုတ်တော့ဘူးလမ်းမှာပန်းလေးတွေကိုကြည်တယ်ငှက်တန်လေးတွေနားထောင်တယ်အဖိုးပြောခဲ့တဲ့စကားကိုလည်းစဉ်းစားတယ်ကောင်းတဲ့အရာတိုင်းအချိန်ယူရတယ်နောက်ဆုံးတော့တောအုပ်အလေမှာရွှေရောင်တောက်နေတဲ့တစ်ပင်ကြီးကိုတွေ့လိုက်တယ်အဲ့ဒါကစူတောင်းပင်ပဲတစ်ပင်ကြီးကနူးညံ့တဲ့အတန်နဲ့မီးတယ်ခလေးလေးဘာစူတောင်းခြင်းလဲရွှေလင်းကခဏစဉ်းစားတယ်အစကတော့မြန်အောင်မြင်ခြင်းနဲ့လို့ပြောမလို့ပဲဒါပေမဲ့လက်ကြီးကိုတတိယသွားတယ်ပြီးတော့ဖြီးဖြီးလေးပြောလိုက်တယ်ကျွန်တော်စိတ်ရှိတဲ့သူဖြစ်ချင်ပါတယ်တစ်ပင်ကြီးကတောက်ပလာတယ်မင်းသင်ခန်းစာကိုနားလေသွားပြီအဲ့ဒီနေ့ကစပြီရွှေလင်းကအရာရာကိုအချိန်ပေးတတ်လာတယ်စာကိုလည်းနေ့တိုင်းကြိုးစားတယ်အပင်ဆိုင်ရင်လည်းရေလောင်းပြီးစောင့်တတ်တယ်တငယ်ချင်းတွေပေါ်လည်းစိတ်ရှိလာတယ်နှစ်တည်ကြလာတော့ရွှေလင်းကရွာထဲမှာအတော်ဆုံးအကောင်းဆုံးလူငယ်တစ်ယောက်ဖြစ်လာတယ်တနေ့ကလေးလေးတစ်ယောက်ကသူ့ကိုမေးတယ်အကိုဘာလို့ဒီလောက်တော်တာလဲရွှေလင်းကပြုံးပြီးပြောတယ်တကယ်ကအောင်မြင်မှုဆိုတာမြန်ပြေးနိုင်တာမဟုတ်ဘူးမလက်လျှော်ပဲဖြီးဖြီးဆက်ရှောင်နိုင်တာပဲသင်ခန်းစာစိတ်ရှိခြင်းကလူတစ်ယောက်ကိုအောင်မြင်စေတယ်မြန်တာထက်မှန်စူးစမ်းတာပိုအရေးကြီးတယ်ကောင်းတဲ့အရာတိုင်းကအချိန်ယူပြီးမှရလာတတ်တယ်လမ်းခရီးကိုလည်းပျော်ရွှင်စွာဖြတ်တန်းတတ်ရမယ်ကွယ်ကဲဦးရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကွယ်ဒီပုံမြင်လေးကိုနားဆင်ပြီးအသိပညာတစ်ခုခုရခဲ့တယ်ဆိုရင်ဦး channel လေးကို subscribe လေးနဲ့ support လေးပေးသွားကြပါနော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်နော် bye bye